ကျွန်တော်ဆန်းကြည့်နေတာတစ်ခုတော့ရှိပါတယ်ကျွန်တော်ဖက်လက်လက်ပြီးတော့အိတ်နေအောင်ကျွန်တော်အိတ်ချလိုက်ပါအားရှိတာကျွန်တော်ပြုံးမကြတော့မထားနိုင်ပါဘူးအများကြီးတော့ဒီနားလောက်ကြီးရှိရောကျွန်တော်ကြည့်တတ်ပါဘူး Yeah. Victoria, hey, yeah, hey, baby, hey, I know you might be my name. Mama
别管你。难道这姑娘你好的不亲吗？哎，你哪里呀？我是我是的啦。把皮皮马古奇卡的在城里没有吧？我的心早知妈妈。刚刚给的马也拉不下的马，等到累累家的等到那地方。要台北马古一片看不乱啦。你这个你要干嘛的互相手下啊？等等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 怎么会在你旁边啊？哎，这个龙我弟弟妈妈。S 呢？弟呢？什么样的？给的龙姐的呢？这哪能没啊？这哪能没啊 ？Size size 不？这哪？这个高不高 ？S 不？这个哪能啊 ？Penny 是吧？都这欧洲那边人才，咱们比我。那这哪？北到底要死的？少去北。Kiki, Joseph. Oh, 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 oh,这个对今天把你表演过来了，塞塞的把你的那些老太太的朋友
မတရားဆိုမေးကြပါရဲ့အဲ့တော့ဘန်ဒီဖြိုးနဲ့ဘန်ဒီဖြိုးပရိသတ်တွေကဘယ်တဲ့ချင်းကိုဆိုကြပါသလဲကျေးဇူးပါပဲရှိတယ်လို့အခုတော့မင်းတို့ပြောနေပြီကွာဘာမှမမြင်ဘူးမင်းတို့ဘာတူဒီမှာရှိတဲ့ပုံစံအားလုံးတကွင်းလုံးလက်တွေလေးတော့ဒီလိုမြောက်ထားတာ Ready ဒီလိုပန်နီဖိုးကနောက်ထပ်တစ်ပုဒ်ထပ်ဆုံခိုင်းတယ်အဲ့ဒီတကသူကကျွန်တော်တယောက်တည်းဆုံခိုင်းတာအော်ပါဆုံချင်လဲခိုင်းရနော်ခိုင်းရမလို့လုံးချင်တာလုံးလို့ရတယ်သူကျွန်တော်ဒါကျွန်တော်တောင်းပန်ချင်တာတခုရှိတယ်ကျွန်တော်လာတော့အုပ်ထုတ်မပေါ့ဒါစနေဖေးကနေဝင်းရဲ့အုတ်ထုတ်ကိုငှားဆောင်းလာတာအော်ဘာဆိုရမလဲဗျမင်းရဲ့နာမည်ကောင်းတယ်ရေမေးဝတ်ချင်ရတယ်ဒီမှာကိုအားကြက်ကူစာဝတ်တော့ကံနေမယ်ဒီကံမှာဝင်ချစ်တယ်မင်းဝတ်ချင်ရရှိနေတော့ကူတော့automatic ရောက်လာပါတယ်အဲ့တော့ဒီချင်းကိုဆိုမယ်စဆိုလို့မယ်ဒါပေမဲ့စမဆိုဘူးမှာစီကန်းနေရှိရပါလားဆိုတော့ကြီးသားပါလားဟုတ်တယ် okay နော်
အကဲညာအခုဆိုနေတဲ့တချင်းတွေက performance တွေဓာတ်ပုံက Facebook ပေါ်မှာတက်သွားရင်ပြဿနာရှာမယ်လို့ရှိပါလားအော်ဒီ channel တွေကိုလက်ခံမယ်ဆိုလို့ရှိရင်တို့ video wise Oh, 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 oh